အားလုံးပဲမင်္ဂလာပါဗျ TSH tab တက်ကိုကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကဒီ EC2 instant ကို browser ရင်မဟုတ်ဘဲနဲ့ share ရရင်ပြီးတော့ SSH နဲ့ဘယ်လို connect လုပ်ရမလဲဆိုတာပြသပေးသွားမှာဖြစ်ပါတယ်ရှေ့ဗီဒီယိုတွေမှာကျွန်တော်တို့က VPN server ကိုပြုလုပ်ထားပြီဆိုတော့ကျွန်တော်တို့ကဒီ SSH port 22ကိုဘယ်ရရင်ဖြစ်ဖြစ် connect လုပ်လို့ရအောင် anywhere နဲ့ထားတာကတကယ်တော့အန္တရာယ်များတယ်ပေါ့နော်ကျွန်တော်တို့ကရှေ့ဗီဒီယိုမှာ VPN server တွေ setup လုပ်တာလည်းပြသွားပေးပြီဆိုတော့ဒီ public ကရင်ဝင်လို့ရအောင်ကျွန်တော်တို့ကဖွင့်ထားတဲ့ SSH port ကိုပိတ်မယ်ပေါ့နော်ပိတ်ပြီးတော့ဒီ VPN ရင်ပြီးတော့ပဲတစ်ဆင့်ကျွန်တော်တို့ရဲ့ EC2 instant ကိုဘယ်လိုဝင်မလဲဆိုတာကိုပြသပေးတော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ EC2 instant ကိုတွားမယ်ဒီနေရာမှာကျွန်တော်တို့က SSH port 22ကိုပိတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ port 22ကို delete လုပ်လိုက်မယ်နောက်ပြီးရင် save လို့နှိပ်မယ်အဲဆိုရင်တော့ကျွန်တော်တို့ဒီ SSH port ကို public ကဝင်လို့ရအောင်ပိတ်ပြီးသွားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ OpenVPN client ကရင်ဘယ်လို connect လုပ်မလဲပေါ့နော်တစ်ချက်လောက်ကြည့်အောင်ကိုယ်ဆိုရင်မိတ်ဆွေတို့ရှေ့မှာ download ဆွဲခဲ့တယ်ဒါမှမဟုတ်ရင်copy လုပ်ပြီးတော့မိတ်ဆွေတို့ notepad မှာ save ထားတဲ့ဒီ OpenVPN file ကို upload လုပ်ပေးရမှာဖြစ်တယ်ပေါ့နော်အဲဒါ browse ခေါ်လိုက် upload လုပ်လိုက် upload လုပ်ပြီးတော့ connect လုပ်တဲ့အချိန်ကျရင်ကျွန်တော်တို့ user create လုပ်တော့ထည့်ခဲ့ရတဲ့ password ကိုထည့်ပေးရမှာဖြစ်တယ်ပေါ့နော် okay password ထည့်ပြီးသွားရင် okay ကိုနှိပ်အဲဆိုရင်ကျွန်တော်တို့ဒါ EC2 ပေါ်မှာ create ပြုလုပ်ထားတဲ့ VPN server ကို OpenVPN server ကိုချိတ်ဆက်သွားပြီဖြစ်ပါတယ်ကျွန်တော်တို့က SSH နဲ့ဝင်မယ်ဆိုရင်ကျွန်တော်ကတော့ Asia ကိုအသုံးများတယ်ပေါ့နော်မိတ်ဆွေတို့က Putty ဖြစ်ဖြစ်ကျွန်တော်တို့ Linux distro သုံးနေဆိုရင် terminal ဖြစ်ဖြစ်တစ်ဆင့်ဝင်လို့ရပါတယ် Windows ဆိုရင်လည်း command cmd ကတစ်ဆင့်ဝင်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ Asia ကိုအသုံးများလို့ Asia နဲ့ဝင်တာကိုပဲပြသပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့က SSH ကို public ကဝင်တဲ့ဟာကို firewall မှာပိတ်ပြီးသွားပြီဆိုတော့ကျွန်တော်တို့ကဒီကျွန်တော်ရဲ့ EC2 instant public IPN တစ်ဆင့် SSH တော့ဝင်လို့မရတော့ဘူးပေါ့နော်အဲ့တော့ကျွန်တော်အခု VPN နဲ့ချိတ်ပြီးသွားပြီဆိုတော့ VPN ရဲ့ IP ကတစ်ဆင့် gateway IP ကတစ်ဆင့်ဝင်မယ်ပေါ့နော်ကျွန်တော်တို့ VPN ရဲ့ gateway IP ကိုကြည့်ချင်ဒီမှာကြည့်လို့ရပါတယ်ဒီမှာ 10.163.94.1 ပေါ့နော်ဒါ VPN ရဲ့ gateway IP ဖြစ်ပါတယ်ဒီ gateway IP ကတစ်ဆင့်ကျွန်တော်တို့ရဲ့ Asia ရတစ်ဆင့်ဝင်မယ်ပေါ့နော်အဲဆိုရင် 10.163.94.1 authentication ကိုသွားမယ်ကျွန်တော် password နဲ့ဝင်မှာမဟုတ်ဘူး public key နဲ့ဝင်မှာမဟုတ်လို့ public key ကိုရွေးမယ် setup ကိုနှိပ်မယ်ရှေ့မှာကျွန်တော်တို့ EC2 ကိုစစချင်း create လုပ်တော့ download ဆွဲထားတဲ့ key file တွေရှိရပါတော့အဲ key file ကိုရွေးပေးရမှာဖြစ်ပါတယ်အဲဆိုကျွန်တော် key လေးကိုရွေးလိုက်ပြီ okay connect နှိပ်လိုက်ပြီကျွန်တော်ရဲ့ဒီ EC2 ရဲ့ default user name က ubandu ပေါ့နော်အခုဆိုရင်တော့ကျွန်တော်တို့ VPN network ရင်တစ်ဆင့် EC2 instant နဲ့ဝင်လို့ရပြီဖြစ်တယ်ပေါ့နော် Okay အားလုံးပဲဒီနေ့ဗီဒီယိုကတော့ဒီလောက်မှဆုံးသတ်လိုက်ပါမယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့တာပေါ့